我就在这都有你这老弟的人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 这老弟的ดูดีบ่เลยดูจ่อเลยสิงนั้นเนาะเยณีบิยอမျိုးตะเถินจุอโจสิงเจนาทุสียางบ่รอจีโกลามีออโตบาล13ยันนี่มา19ยันนี่ที่โอเซนซูเปอร์เซ็นเตอร์โปรโมชั่นเอเรียมาနိုင်ငံจ่ออนุปัญญาရှင်များဖြင့်5ရက်တိုင်တိုင်းကျင်းပပြုလုပ်သွားပါမည်โปรโมชั่นလက်ဆောင်အမည်ဖြင့်စိန်လက်ဆိုးစိန်နဂတ်ရွှေဆွဲကြိုးရွှေလက်ဆိုးရွှေကလစ်နဲ့ငွေသားအံပေါင်းများစွာကိုဗလာမပါစစ်စစ်ပေါင်းစစ်စစ်ရွေးဖောက်ပေးသွားမှာပဲဖြစ်ပြီးနောက်ထပ်ကွမ်းကန်ဆမ်အနေဖြင့်ငွေသား3500ကျပ်စုကြီးကိုလည်းထပ်ဆင့်ကန့်ထိုးခွင့်ပေးရသွားမှာဖြစ်ပါတယ်ဇီယောပွဲအထူးစစ်တဲ့အနေဖြင့်နောက်ဆုံးပေါ်စီရဲ့ဒီဇိုင်းအသစ်ဆိုင်များကို 25% ကအထူးသောတင်ကြတဲ့ရောက်ချပေးသွားမှာပဲဖြစ်လို့ကျေနနာရှိသူများကိုစိန်နန်းတော်ရဲ့နေပြည်တော်မြို့စိန်ရှိရတနာအထူးစီအောင်ပွဲတော်ကြီးကိုလုံးဝလုံးဝမခံပဲလာရောက်အပေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ဟောပါတော့ဟိုအမေကြီးကတော့အခုကျွန်တော်ရိုက်တဲ့ဇလန်းတွဲလေးတွေသူကြည့်ရတယ်ပေါ့နော်အဲ့မှာဟိုအမေကြီးကတော့ဟိုကောင်းစေခြင်းနဲ့စေတနာနဲ့အကြံပေးတယ်သားရယ်ပစိုးလန်လို့ရှိအလောက်ကြီးမလန်ပါနဲ့ရှိရကျွန်တော်ရိုက်တာအတူမပြီးတဲ့ဒိုးလေးဆိုတော့ကြီးလက်ဟာတာကားပါဗောနော်ပရိသတ်တွေတရားပရိသတ်တွေကြီးလက်ပရိသတ်တွေရဲကြိုက်ကြတဲ့ကားလေးပါဗောအဲ့မှာကိုယ်လည်းမူးတွေဝေးပြီးတော့အတကုန်လှုပ်နေတယ်လေပေါင်တော်တူသွားတယ်ဗောနော်အဲ့ကားမှာပြောကြတယ်ဟိုဟာမင်းသမီးကိုစေစံမွားပဲနဲ့မင်းသားကြီးပဲစေစားလိုက်ွားနေရတယ်ပေါင်လေးနောက်ကကြရင်ရှော့ပါပဲလို့အမေကတော့အကြံပေးတာအဲ့ဒါတိရုပ်ဆောင်တော့ကိုကတော့မူးပေါ့နော်ဟိုကြေးလက်ကဟိုရွာဂျလေးဘီကွာဂျလေးဘီပုံစံနဲ့လောကကိုစားအရက်တောက်ဆလေးတောက်အာဖေမောကောင်းပေါ့လေလို့လှုပ်တာအခုတော့ရှော့ပါပြီလို့သတိထားတော့မယ်ဒုတိပေါ်လို့အဓုကြော်လို့မြန်အခုကတော့ကျွန်တော်ပြီးခဲ့တဲ့နှစ်လကျွန်တော်ကလောဘတ်မှာပေါ့နော်ရှမ်းပြည်မှာရှမ်းပြည်တောင်ပိုင်းမှာကျွန်တော်တက်ရှိစီယိုဆိုတဲ့ရုပ်ရှင်ကရိုက်ထားတယ်ကျွန်တော်ရဲ့ကိုခန့်စီသူရဲ့အနီစာကြီးပေါ့နော်မမေတင်စာဦးတို့ရဲ့အဲအိုက်ကောင်အရှင်ကားလေးပေါ့နော်အိုက်ကောင်ဟို2024ခုနှစ်တလပိုင်းရုပ်တင်မယ်လို့ပြောပါတယ်အခုကျွန်တော်ပြီးခဲ့တဲ့နှစ်ပတ်ကရိုက်ပြီးသွားတယ်ကျွန်တော်ရဲ့အခမ်းအနားဆုံးသစ်ပင်ဆိုတဲ့ဇလန်းတွဲပေါ့နော်ဒီကောင်ကတော့ဒီဇလန်းတွဲကတော့အပိုင်း20ပေါ့ကျွန်တော်ရဲ့နန်းစုရဲ့အဲမလမျိုးပေါ့နော်ကျွန်တော်အမရဲ့ကိုနီဆန်းတို့ရဲ့ဒီကိုကင်ငိမ့်တို့ကျွန်တော်ရဲ့ဟိုတူဆောင်ဆုံနေနေပါတော့ကျွန်တော်လူတွေအားလုံးနဲ့ပဲဒီလိုတိုင်တိုင်းဝိုင်းဝိုင်းလေးရိုက်ကူးထားပါတယ်အဲဒီဇက်ကားကတော့ကျွန်တော်တို့မိသားစုဒရမ်မာဇက်ပါနော်တာသမီနဲ့မိဘဇက်ကလေးပါအဲနှစ်ကားလုံးကိုစောစောကဟိုဒူးဘောပေါင်ဖို့တဲ့ဒိုးလေးမှလည်းပါတယ်သူကယူသနာတင်အမိလို့ပါတာဒိုးလေးမှဆိုလို့ရှိရင်အတိုးမပြည့်တဲ့ဒိုးလေးဇက်ကားမှဆိုလို့ရှိရင်ကျွန်တော်ရဲ့အဲအနီစင်ရဲ့မိသားစုရဲ့မလာမျိုးတင်တာနဲ့ယူအမေသမီကယူသနာတင်ပါနော်ယူသနာတင်ရဲ့ကိုနေဆန်းတို့ရဲ့သူတို့နဲ့ရိုက်ထားတာကြီးလက်ဟာတာကားပေါ့မလာမျိုးတင်တာတွေကအပြင်မှာတော့အမပါเนาะကျွန်တော်အမအကြီးဆုံးဒါပေမဲ့ဒီဇကာထဲမှာကျွန်တော်အမေနားလေးအမေနေကနေပါဝင်တိရုပ်ဆောင်ထားတယ်ဒါပေမဲ့အဲကျွန်တော်အမမလာမှုတင်စားနေရတော့ကျွန်တော်အမဆိုလည်းဟုတ်တယ်အမေဆိုလည်းဟုတ်တယ်ကျွန်တော်ငငယ်လေးတည်းကတဒန်းတန်းနဲ့ကသူပဲထင်းချောင်းလာခဲ့ရတာအเจ้าမူရင်သူပဲဂုံးပူပြီးလိုက်ပူတယ်အဲအเจ้าသူပဲလာကျူးတယ်ကျွန်တော်နေမကောင်းဖြစ်ကျွန်တော်မောင်နှမတွေကရေကျက်ယောဂါရှိတော့ရေကျက်လို့ရှိရင်ဂျာကြီးတစ်ကောင်ရေကျက်သူကထမ်းပြီးတော့ဆေးကောင်ပြေးတယ်အဲ့လိုမျိုးကျွန်တော်အမေတယောက်လိုအမတယောက်လိုအမြဲတမ်းပြုစုခဲ့ရဆိုတော့သူအမေနေရာမှာဒီကားမှာတမင်တက်တက်ထားလိုက်တာဘာလို့ဆိုတော့မိဘမေတ္တာပြတဲ့ဇက်လည်းဖြစ်နေတော့တာသမီနဲ့မိဘမေတ္တာပြတဲ့ဇက်လည်းဖြစ်နေတော့အဲ့တော့မာကြီးအဲဒီကားလေးမရိုက်ခင်သူဇက်အချင်းသွားပြီတယ်မာကြီးဒီနေရာမှာဒီအမေနေရာလေးမောင်နှမဆိုမြင်အမေနေရာလေးရှိတယ်ဒါတာသမီနဲ့မိရဲ့မောင်လေးတို့မောင်နှမဇက်ပေါ့နော်အဲ့ဒီမောင်နှမဇက်ကလေးကိုမာကြီးရိုက်ချင်လာတယ်သူသွားပြောပြပါအေးဇက်လေးကကောင်းတယ်အဲ့တော့ငါရိုက်မယ်အဲ့ဒီနေရာဆိုပြီးတော့ဒါရိုက်ဖြစ်သွားတာဟုတ်နံပါတ်1သူ့ရဲ့တမီနံပါတ်2ကသူ့မောင်လေးကျွန်တော်တို့တသက်လုံးသူကဟိုမိဘသဘောမျိုးကျွန်တော်တို့တက်လို16နှစ်18နှစ်သမီးတွေပါเนาะကျွန်တော်တို့လုတ်ไก่ရှာပြီးจุ้งွေးလာတာအခုကျွန်တော်တို့အရွယ်ရောက်တဲ့အထိပေါ့เนาะကျွန်တော်မင်းသားဖြစ်တဲ့အထိပေါ့အဲ့တော့သူကဘလို့မိဘမျိုးလဲဆိုတော့သူ့ရဲ့တာသမီးညီကောင်မောင်နှမတွေပေါ်မှာအမြဲတမ်းမိခင်မေတ္တာစိတ်ထားနိုင်တဲ့အမလိုမျိုးအမေလိုမျိုးဒုတိယပါလို့ဟုတ်ရှိပါတယ်ဘာဆိုတော့အမေကလည်းမင်းသမီးသူ့ဦးလေးအရင်ခေါက်ကလည်းမင်းသားဆိုတော့သူကလည်းဟိုတေးဥဆောင်သွေးတွေပါတယ်ပေါ့เนาะတော်တော်များများပါတယ်ပေါ့အဖေကတာဆရာဝန်ဖြစ်နေတာသူအမေရောဦးလေးအရင်ခောက်ခောက်ရောမင်းသားနဲ့မင်းသမီးဆိုတော့အမှုပညာဘိုးတော်တော်ပါတယ်ဒါပေမဲ့သူ့တော်ညာလည်းသူကျောင်းပြီးသွားတဲ့အချိန်ကျမှသူဘာဖြစ်ချင်တာအဆူရောဖြစ်ချင်တာလားမင်းသမီးလှုပ်ချင်တာလားသူဘာလှုပ်ချင်တာလဲပေါ့နော်သူလှုပ်ချင်တဲ့လမ်းကြောင်းပေါ့ကျွန်တော်တို့ကအတက်တိုင်ဆိုကျွန်တော်ဘက်ကလိုက်ပြီးဖြည့်ဆည်းပေးမယ်ပေါ့နော်ဒီခေတ်မှာဟိုဒါလှုပ်ရမယ်အရင်တော့လို့ဟိုကလှုပ်ရမယ်အဲ့လိုပြောတော့ကန့်တထားမျိုးတော့မရှိတော့ဘူးသူမိမလာမျိုးတင်တာနဲ့ရောကျွန်တော်ဒီကျွန်တော်ရဲ့တူမာလေးပေါ့နော်သူဘာဖြစ်ချင်လဲ
သူဖြစ်ချင်တဲ့လမ်းကြောင်းကိုကျွန်တော်အကောင်းအတက်နိုင်ဆုံးဘယ်လိုပတ်မှုပေးရမလဲအဲ့လိုမျိုးပဲသွားမှာပါဟုတ်ကျွန်တော်မနစ်ကဆိုလို့ရှိရင်ကျွန်တော်အခုဟိုစောစောဒူးပေါ်ပေါင်ပေါ်တဲ့အဒိုးမပီးတဲ့ဒိုးလေးဆိုတဲ့ကြီးလက်ဟာတာစကားလေးလာနေတဲ့အချိန်မှာပဲနောက်ထပ်ဇလန်းတွေအဲ့ဒီဒိုးလေးရိုက်ပြီးတော့နောက်ထပ်ချက်ချင်းသွားရိုက်တယ်ကျဉ်ညာတစ္ဆာဆိုတဲ့စင်ဒူးဇလန်းတွေ12ပိုင်းအဲ့ဒီ2ပိုင်းစလုံးကတိုက်နေတယ်တိုက်တယ်ဆိုတော့လွှင့်တဲ့အချိန်လည်းတိုက်တယ်ပေါ့နော်လွှင့်တဲ့အချိန်တိုင်းကျွန်တော်တို့ညာ9နာရီအဒိုးမပီးတဲ့ဒိုးလေးလွှင့်ပြီးတော့ညာ9နာရီမှာအဲ့ဒီကျဉ်ညာတစ္ဆာဆိုတဲ့ဇကားလွှင့်ဇလန်းတွေလွှင့်နေပေါ့နော်အခုဒီနေ့လည်းအဲ့လိုပဲကျွန်တော်အခုနောက်17လပိုင်းလောက်17လပိုင်းကုန်လောက်ဆိုလို့ရှိရင်ကျွန်တော်အခုအခမ်းအနားဆုံးသစ်ပင်ဇလန်းတွေပြတော့မယ်ပေါ့နော်အဲ့ဒါပြီးလို့ရှိရင်ကျွန်တော်စောစောရိုက်ထားတဲ့ရုပ်ရှင်ကားကြီးဖြစ်တယ်တက်ရှိစီယိုဆိုတဲ့ကားလည်းတက်လာပိုင်းပြမယ်ဆိုတော့ဒီနှစ်ခုလည်းတိုက်ဦးမှာပဲဟိုရုပ်ရှင်ကားကြီးတွေမှာဟို channel တွေကဇလန်းတွေကပြနေပါပဲပေါ့နော်ဟုတ်ဒါတော့ဘာလို့ပြောဟိုများတာကောင်းတာမဟုတ်ဝမ်းသာစရာပေါ့နော်တိုက်တာများတော့တောက်လျှောက်ရိုက်တဲ့ခါကျတော့ကားကြီးကပြတဲ့အချိန်ကြီး duration ကတိတ်မကွာတော့အဲ့လိုဖြစ်သွားတာဟုတ်โอเคပါကျွန်တော်အခုမနစ်ကရိုက်ထားတဲ့အတူမပေးတဲ့ဒူးလေးဆိုတော့ရုပ်တန်ဇလန်းတွဲရဲ့ကျဉ်ညာတက်တာဆိုတော့ရုပ်တန်ဇလန်းတွဲအခုဒီနေ့ဆိုလို့ရှိရင်တက်ရှိစီယိုဆိုတော့ရုပ်ရှင်ကားရဲ့အခုလက်တော်ရိုက်ကူးထားတဲ့အခမ်းအနားဆုံးတက်ပြဆိုတော့ဇလန်းတွဲပေါ့နော်ဒါတွေတောက်လျှောက်ဒီ17လပိုင်း17လပိုင်းဆိုတော့တောက်လျှောက် TV တွေကရုပ်ရှင်ယူနေမှာပျတော့မှာပါကျွန်တော်ဟိုမနစ်ကကျွန်တော်ဇကားရိုက်တာအရင်တော့ကျွန်တော်ရိုက်ခဲ့တဲ့ကျွန်တော်ဟိုပြည်သက်လက်ခံတဲ့ဒီရောက်ခမနေ့တက်မပြန်ဘသူနိုင်လို့နောက်ပြီးတော့မိုးထီအောင်လေကားထောင်တို့အခုကျွန်တော်တမားပေးရောက်ဖားတို့အခုကျွန်တော်ရိုက်ထားတဲ့အတူမပေးတဲ့ဒိုးလေးတို့အဲ့လိုဇကားတွေလိုပဲကျွန်တော်အခုရိုက်ကူးနေတဲ့တက်ရှိ CEO ရုပ်ရှင်ကားနဲ့အခမ်းအနားဆုံးသစ်ပင်ဆိုတဲ့ဇလန်းတွေကိုလည်းပြည်သက်တွေကကြည်ပြီးတဲ့အခါကျရင်အခုလိုပဲအားပေးကြပါဦးဝေဖန်ပေးကြပါဦးလို့လည်းမေတ္တာရက်ခံပါတယ်